ဒါပေမဲ့ငါသက်ရာကိုင်တော့ပေးသေးပြီးရတယ်အခန့်အမဲ့ရစီတဲ့အိတ်ဒီကျောင်းညာနေရာမဟုတ်ပဲတန်လုံးလို့အခွင့်အရေးကောင်းကြီးကိုလက်လွတ်မသွားအောင်တရင်ကောင်းပေးနေရတော့ဒီလိုအခွင့်အရေးကနှစ်ခါပြန်မလာနိုင်ဘူးအမေကစောက်ကင်နာမှာဖြစ်မှာနော် ရန်ယုံမြို့နယ်လေးရောင်ကန်လမ်းမကြီးတူဝနာဘောလုံးအားကစားကွင်းအနီးမှာရှိရယ်ရစီတဲ့အိတ်တင်ကတော့ဖက်ဆလစ်တီတွေစုံစုံလင်လင်ပါဝင်ပါတယ်ခုနပြောခဲ့သလိုပဲရစီတဲ့အိတ်တင်မှာလာနေနေဆိုရင်တော့ငွေကိုလုံးကနေအကုန်ပေးစရာမလိုပဲဒါပေမဲ့ငါးသက်ရာခိုင်နှုန်းပေးပြရတယ်လာနေလို့ရအောင်မှာဖြစ်ပါတယ်ဒီလိုနေရာမှာဒီလိုဈေးနဲ့ဒီလိုဖက်ဆလစ်တီရဖို့ဆိုတာတကယ်ကိုရှားပါးတဲ့အခွင့်အ
resident အသစ်ဆက်ဆက်မှာနေခြင်းနဲ့ဆိုရင်တော့ resident ID ကိုအခုပဲလာဝယ်လိုက်တော့เนาะ